စစ်အာဏာသိမ်းတာကိုစန့်ကျင်ကြောင်းလူမှုကွန်ရက်မှာထုတ်ဖော်ရေးသားလို့ဖမ်းဆီးခံရတဲ့ကြံကင်းမျိုးကရဲဝင်တန်းညီအကိုကိုပသိမ်မျိုးမှာဖမ်းဆီးထားတဲ့သတင်းကြားလို့သူတို့ရဲ့မိဘတွေကဖေဖော်ဝါရီလ23ရက်နေ့ကတွားရောက်စုံစမ်းရှာဖွေခဲ့ပါတယ်။ရဲဝင်တန်းညီကိုနှစ်ဦးကိုကြံကင်းမျိုးမှာရဲစခန်းမှာချုပ်ထားရကနေပသိမ်ကိုခေါ်သွားလို့အေရီတန်းရဲတပ်ဖွဲ့မှုရုံးမှာတွားရောက်စုံစမ်းခဲ့ပေမဲ့မတွေ့ရှိခဲ့ဘူးလို့ဖမ်းဆီးခံရတဲ့ရဲဝင်တန်းနှစ်ဦးရဲ့ဖခင်ဦးတန့်စင်ကပြောပါတယ်။သူတို့ရှိရရပဲ။ဒီတကားတော့ဒီမှာနှစ်ရက်ပဲရှိပါထားပါတယ်။တခြားကိုခေါ်သွားပါပြီလို့ပြောပါတယ်သူက။ဟာအဲ့ဒါဆိုကျွန်တော်သားလေးကိုတခြားခေါ်သွားတယ်ဆိုရင်ဘယ်ကိုခေါ်သွားလဲကျွန်တော်တို့သိကျင်တယ်ဆိုအဲ့ဒါကြတော့သူတို့ရှိရတုံ့ပြန်မှုမရတဲ့။ရဲဝင်တန်းညီကိုနှစ်ဦးဟာဖေဖော်ဝါရီလ3ရက်နေ့ကအဖမ်းဆီးခံရတာဖြစ်ပြီးမိဘတွေနဲ့တွေ့ခွင့်မရလို့ဖခင်ဖြစ်သူဦးတန့်စင်ကဖေဖော်ဝါရီလ18ရက်နေ့ကကြံကင်းရဲစခန်းမှာဆန္ဒပြခဲ့ပါတယ်။ဆန္ဒပြပြီးတဲ့နောက်ရက်မှာရဲဝင်တန်းညီအကိုကိုကြံကင်းမြို့မှာရဲစခန်းကနေပသိမ်မြို့ကိုပို့လိုက်တာဖြစ်တယ်လို့ဦးတန့်စင်ကပြောပါတယ်။ရဲဝင်တန်းညီကိုနှစ်ဦးနဲ့ပတ်သက်ပြီးအီယရီတိုင်းရဲတပ်ဖွဲ့မှုယုံကပြောရစုံဝင်ရှိသူဒုတိယရဲမှူးကြီးထွန်းရွှေကတော့တိုင်းရဲတပ်ဖွဲ့မှုယုံမှာမရှိဘူးလို့ RFP ကိုပြောပါတယ်။စစ်စီးတာတော့တခြားလူစစ်တာကျွန်တော်တော့မသိပါဘူး။မသိဘူးခင်ဗျာ။ဟုတ်ပါဘူးခင်ဗျာ။တိုင်းတပ်ဖွဲ့ဝင်ရုံးတော့မရှိပါဘူးခင်ဗျာ။သားတွေကိုမတွေ့ရတဲ့အပြင်သားတွေအတွက်ချက်ပြုတ်လာတဲ့အစားအသောက်တွေကိုပါပေးခွင့်မရခဲ့ဘူးလို့ရဲဝင်တန်းညီကိုနှစ်ဦးရဲ့မိခင်ဒွန်းရွန်းရွှဲဆိုးကပြောပါတယ်။ကန္နာဒီအန်ဒီဒေါသဖြစ်တာပါလေတော်။ကြောလော်လာတဲ့ပစ္စည်းတွေကိုပြန်ယူသွားခိုင်းတော့အန်ဒီဒေါသအပြစ်ဆုံးပဲအမှန်ပြောတာ။မိဘချင်းတို့မှကိုချင်းစားသိမ်းမရှိဘူးတို့ကအနာရှိဟိုလာဘာလဲလူတို့ကောင်းသားတွေတက်ကလူကြီးတွေသူတို့လှုပ်ပင်းတာအောက်ကလူတွေကတစက်မှမကြည့်ဘူးသူပြီးသားတွေအန်ဒီတို့နေမကောင်းနိုင်ငံလုံးမြဲပေါ့ကြီးငယ်ကြတာသေတဲ့ကြည်တဲ့ကလေးတွေမိပါတယ်လေဘလောက်ခံသားမှာသူတို့နားမလဲကြဘူးလားပြည်သူမှာတစက်မှကိုချင်းစားသေးမရှိတဲ့အနာရှင်သူတို့ကောင်းသားတွေသူတို့မိသားစုရွှေစင်မျိုးဆက်ကြီးပွားချမ်းသာတို့ကိုလှုပ်နေတာအန်ဒီတို့ရုံရှားမုန်းလေးတဲ့အဲ့ပါအနာရှင်ကိုရဲဝင်တဲ့ညီကိုနှစ်ဦးကိုကြံကင်းမျိုးမှရဲစခန်းမှာဖမ်းထားစဉ်ကတွဲခွင့်မရခဲ့ပေမဲ့သားတွေကပုတ်ပေးတဲ့သူတို့ရေးတဲ့ကြပြားလေးတွေဖတ်ခွင့်ရသေးတယ်လို့သူတို့ရဲ့ဖခင်ဦးတန့်စင်ကပြောပါတယ်။လက်ရှိအခြေအနေမှာရဲဝင်တဲ့ညီကိုနှစ်ဦးကိုဘယ်နေရာမှာဖမ်းဆီးထိန်းသိမ်းထားတယ်ဆိုတာကိုမိဘတွေကမသိရှိရသေးပါဘူးခင်ဗျာ။ကျွန်တော်ကတော့ကိုကြည့်ပါခင်ဗျာ။ဒီသတင်းကို RFA ရုံးချုပ်တရှိတဲ့အမေရိကန်ပြည်ထောင်စု Washington DC ရုံးချုပ်ကနေစူးစီးတင်ဆက်ခဲ့တာဖြစ်ပါတယ်ခင်ဗျာ။